အားလုံးမင်္ဂလာပါစီဖန်မြန်မာ Facebook page ဖန်အားလုံးဒီအစီအစဉ်ကိုကြည့်နေတဲ့သူအားလုံးကျေးဇူးရှင်နဲ့ချမ်းမြေပါစေလို့နှုတ်ခွန်းဆက်တာပါတယ်ကျွန်တော်ကဆုံးနေရင်ကောင်းအထူးကုဆရာဝန်ပေါမောက်ခတ်ဒေါက်တာဝန်နိုင်ဖြစ်ပါတယ်မတ်လ24ရက်နေ့မှာကြာရောက်တဲ့ World TV Day ကမ္ဘာ TV ယောဂအထိမ်းအမှတ်နေ့မှာ TV ယောဂနဲ့ပတ်သက်ပြီးတော့ဘုဒ္ဓတာအချို့ကိုမျှဝေပေးချင်ပါတယ်တကယ်တော့ TV ယောဂဆိုတာဟာကမ္ဘာမှာလူသားတွေကိုအမြင့်တွေ့ခဲ့တာနှစ်ပေါင်းရာနဲ့ချိန်နေပါပြီ1882ခုနှစ်မတိုင်ခင်တုန်းကဒီဗီယောဂါကိုဘာကြောင့်ဖြစ်တယ်ဆိုတာတိတိပပမသိခဲ့ပါဘူး1882ခုနှစ်မတ်လ24ရက်နေ့မှာတော့ရောဘတ်ကော့ချ်ကနေပြီးတော့ဒီဗီယောဂါသည်ဒီဗီဘက်ဆလိုင်းလို့ခေါ်တဲ့ပုံမှားကြောင့်ဖြစ်တယ်ဆိုတာကိုတိတိပပကြေညာနိုင်ခဲ့ပါတယ်အဲ့ဒီနေ့ကိုအထိမ်းမှန်နေနဲ့ World TV Day ကမ္ဘာဒီဗီယောဂါနေ့ဆိုပြီးတော့1982ခုနှစ်ကနေစတင်ပြီးတော့ကျင်းပခဲ့တာခုနှစ်တရာကျော်ရှိခဲ့ပါပြီ။အဲဒီနှစ်2023ခုနှစ်မှာတော့ World TV Day ရဲ့ theme အနေနဲ့ထုတ်ပြန်ထားတာကတော့ Yes We Can End TV TV ယောဂါကိုငါတို့အနိုင်ယူနိုင်မယ်ဆိုပြီးတော့တန်ထိတ်ချန်ချထားတာဆောင်ပုဖြစ်ပါတယ်။တကယ်တော့ဒီဆောင်ပုကတော်တော်ရေးကြည့်ပါတယ်။ TV ဟာတကွာလုံးမှရှိတဲ့နိုင်ငံတိုင်းအားလုံးဖြစ်နေကြတဲ့ယောဂါတခုဖြစ်ပါတယ်။လူအားလုံးလည်းတီဗီယောဂါဖြစ်နိုင်တဲ့အခြေအနေမျိုးမှာရှိပါတယ်။တကယ်တော့တီဗီဟာလူရဲ့ခန္ဓာကိုယ်စိတ်ပိုင်းအားလုံးကိုအကျိုးသက်ရောက်စေနိုင်တဲ့ယောဂါဖြစ်စေနိုင်တယ်။ဥပမာအဆုံးမှဖြစ်အဆုံးတီဗီပေါ့။ဥနောက်မှဖြစ်ဥနောက်တီဗီ၊အချိန်မှအချိန်တီဗီ၊ဥမှဥတီဗီ၊အယိုးမှအယိုးတီဗီစသဖြင့်ခန္ဓာကိုယ်ရဲ့အစိတ်ပိုင်းအားလုံးကိုတီဗီယောဂါကဒုက္ခပေးနိုင်တာဖြစ်ပါတယ်ကျွန်တော်ကတော့အဆုတ်ချံဝန်ဆိုတော့ဒီနေ့ပြောမယ့်တဲမှာအဆုတ် TV နဲ့ပတ်သက်ပြီးအထူးပြုပြောမှာဖြစ်ပါတယ်တကယ်တော့အဆုတ် TV ကိုအကြောင်းဝန်ပြောတဲ့အခါမှာအရေးကြီးရတဲ့အချက်က၃ချက်ရှိပါတယ် TV ဟာအဖြစ်များတယ်နောက်တစ်ခုကတော့အကူလည်းမြန်ပါတယ်နောက်တစ်ချက်ကတော့ယောဂအကျဉ်းအကျံတွေကိုလည်းခြံထားတတ်ပါတယ်ဒီ၃ချက်ဟာအဆုတ် TV အတွက်တော်တော်အရေးကြီးတဲ့အချက်ဖြစ်ပါတယ်အဖြစ်များတယ်ဆိုတော့တစ်နှစ်တစ်နှစ်မှာမြန်မာနိုင်ငံမှာတိမ်းနဲ့ချီပြီးတော့ဖြစ်နေတယ်ဆိုတဲ့အချက်ကိုအလေးထားစေချင်တာပါအကူးမြန်နေဆိုတာကတော့ကိုဗစ်ယောဂါလိုပဲလေထဲကနေတဆင့်ကူးစက်တတ်တဲ့ယောဂါဖြစ်တဲ့အတွက်အရေးကြီးပြန်ပါတယ်နောက်တစ်ချက်ကတော့ယောဂါခြံထက်တတ်တာဖြစ်ပါတယ်ဒီဗီယောဂါဟာကုလိုက်လို့ပျောက်သွားတယ်ဆိုပေမဲ့တချို့လူတွေမှာတော့ယောဂါကျန်နေတတ်တယ်ဒီဗီယောဂါကျန်တာမဟုတ်ဘူးဒီဗီရဲ့နောက်ဆက်တွဲယောဂါတွေခြံထားခဲ့တာဖြစ်ပါတယ်ဖြစ်ထားတဲ့အဆုတ်ရဲ့နေရာတွေမှာအနည်းယူတီကျန်တာနောက်လေပြုံနဲ့ပျက်စီးသွားတာအဆုတ်တစ်ခုလုံးပျက်စီးပြီးတော့ကျန်နေခဲ့တာနောက်အဆုတ်အားနေပြီးတော့ကျန်ခဲ့တာလေပြုံနဲ့ချင်းသွားတဲ့ယောဂါနောက်တစ်ခုကတော့အဆုတ်ပွားပန်းတဲ့ယောဂါတွေဖြစ်တာနောက်တော့ရင်ကျက်ပန်းတဲ့ယောဂါတွေဖြစ်တာဒါမျိုးတွေကျန်နေတတ်တာဖြစ်ပါတယ်ဒါကြောင့်မလို့အဆုတ် TV ဟာအရေးကြီးတဲ့ယောဂါတစ်ခုဖြစ်တယ်ဆိုတာလေးအသိပေးချင်ပါတယ်အဆုတ် TV ယောဂါနဲ့ပတ်သက်ပြီးတော့ဘယ်လိုလက္ခဏာတွေခံစားရလဲဆိုတာလေးကိုဆက်ပြောချင်ပါတယ်တကယ်တော့အဆုတ် TV ဖြစ်တဲ့သူတိုင်းယောဂလက္ခဏာပြမယ်လို့မပြောလင့်ပါနဲ့။ဘာယောဂလက္ခဏာမှမရှိဘဲနဲ့အဆုတ် TV လည်းဖြစ်နေတတ်ပါတယ်။အများစုကတော့ဖြင့်အဆုတ်နဲ့ပတ်သက်တဲ့လက္ခဏာတွေပေါ်တတ်ပါတယ်။ချောင်းဆိုးတယ်၊တလိပ်ထွက်တယ်၊သွေးပါတယ်။နောက်တစ်ခုကတော့ရင်ပအောင်မယ်၊ဖျားနာမယ်၊ခေါင်းချွေးတွေပြန်မယ်၊လူပိန်သွားမယ်၊စသဖြင့်ဒီလိုလက္ခဏာတွေရှိနေတတ်ပါ။ဒါဆိုရင်ဒီအဆုတ် TV ယောဂကိုဘယ်လိုများရှာဖွေကြမလဲပေါ့။ရှာဖွေတဲ့နေရာမှာကျွန်တော်တို့ရှာဖွေနည်းရမျိုးမျိုးရှိတယ်ပေါ့အဲ့ဒီမှာပထမဆုံးစပြောချင်တာကတော့တလိပ်စစ်တယ်ဆိုတာလူများသိပြီးသားဖြစ်ပါတယ်တလိပ်ကို TV ပိုးရှာလို့ရပါတယ်ဒါပေမဲ့တလိပ် TV ပိုးတွေ့ဖို့ဆိုတာဟာအဆုတ် TV ဖြစ်တဲ့သူအားလုံးရဲ့60ရာခိုင်နှုန်းလောက်မှာပဲတလိပ်ထဲမှာ TV ပိုးတွေ့တတ်ပါတယ်ဒါကြောင့်မို့လို့ TV ပိုးမတွေ့ဘူးဆိုတာနဲ့ TV မဟုတ်ဘူးလို့ပြောလို့မရပါဘူးဒါဆိုရင်ဘယ်လိုများပိုသေးကြအောင်စစ်လို့ရမလဲအရင်ကတော့ကျွန်တော်တို့culture ဆိုတဲ့ဥစ္စာကိုအရင်အားကိုးခဲ့ရပါတယ်။ culture ဆိုတာကတလိပ်ထဲမှာရှိတဲ့ TV ပို့ကိုမွေးတာဖြစ်ပါတယ်။အချင်းအဖြစ်ကြာတတ်ပါတယ်။တလကွဲစသဖြင့်အဲ့လိုကြာတတ်ပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့သူ့ရဲ့ပို့ပြီးတော့မြန်တဲ့နီးတွေပေါ်လာပါတယ်။ဒီလိုပို့မွေးပြီးတော့စစ်တဲ့နီးကတော့ပို့ကောင်လေးတွေနည်းနည်းလေးပဲထွက်တဲ့အဆုတ် TV ယောဂတဲ့ဒီမှာတော့သူကတွေ့နိုင်တဲ့သဘောရှိတယ်။ဒါကြောင့်မလို့ပို့တွေ့တဲ့လူနာမဟုတ်ဘဲနဲ့တလိပ်မှာပိုးမွေးတော့မှတွေ့တယ်လူနာပေါ့နော်ဒီလိုမျိုးရှိတယ်အဲ့တော့တလိပ်ပိုးမွေးတဲ့နေရာအချိန်ကြာတယ်ပိုသေးကြလာတယ်ခုနောက်ပိုင်းမှာတော့
ကျွန်တော်တို့ gene expert လို့ခေါ်တဲ့ကွန်ပျူတာနဲ့စစ်တဲ့နည်းတွေပေါ်လာတယ်။ဒါကတော့အချိန်နိုင်ပိုင်းအတွင်းမှာပဲတိတိပပကိုသိနိုင်တဲ့သဘောရှိတယ်။ဆိုတော့ပိုမွေးတဲ့နည်းလောက်ကိုကောင်းတယ်။အချိန်တိုတယ်ပို့ပြီးတော့သိတယ်ဒီအပြင်ကိုနောက်အားသာချက်တစ်ခုကတော့စီးရင်နဲ့တီဗီဟုတ်မဟုတ်ဆိုတာကိုပါခွဲခြားပြီးတော့တခါတည်းသိနိုင်တာဖြစ်ပါတယ်။ဆိုတော့နောက်ပိုင်းမှာ gene expert ဆိုတဲ့ဥစ္စာတွေကိုကျွန်တော်စစ်လာတဲ့အတွက်ပို့ပြီးတော့သိကြလာဆိုတော့တွေ့ရတယ်။သို့တော်လည်းပဲဒီ gene စစ်လို့မတွေ့ဘူးဆိုတာနဲ့တီဗီမဟုတ်ဘူးလို့တော့တအမပြောနိုင်သေးပါဘူး။ဘာကြောင့်လဲဆိုရင်တလိတ်ကိုစစ်တဲ့အခါမှာကျွန်တော်တို့သတိထားမှာကလူနာနေပြီးတော့ပေးတဲ့တလိတ်ရဲ့အရည်အသွေးပုံမူတည်သေးတယ်။တလိတ်ကနည်းနည်းပဲပြီးမယ်။တတွေးတွေပဲပြီးမယ်။ဒီလိုဖြစ်ခဲ့မယ်ဆိုရင်တော့ဖြင့်ဘလူနီးနဲ့ပဲစစ်စီကမှုတလိတ်မှာပိုးရှာလို့တွေ့မှာစစ်လို့ရမှာမဟုတ်ပါဘူးခင်ဗျာ။ဒါကြောင့်မလို့ပေးတဲ့ဟာလားတလိတ်ကိုပေးတဲ့လူနာကတလိတ်ကိုတည်တည်ချာချာအရည်အသွေးမိမိပေးဖို့လိုပါတယ်။နောက်တီဗီယောဂါကိုရှာဖွေတဲ့နည်းကတော့ပုံရိပ်ဖော်တဲ့နည်းပါပဲ။တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်အဆုတ်ဓာတ်မှန်ရိုက်တာတို့အဆုတ်ကွန်ပျူတာဓာတ်မှန်ရိုက်တာတို့ဒါတွေဖြစ်ပါတယ်။ဒီလိုရိုက်တဲ့အခါမှာအဖြူမဲကိုပဲကြည့်ရတာဖြစ်တဲ့အတွက်စောစောကတလိတ်ပိုးကိုရှာသလောက်တော့တီတီပပမပြောနိုင်ဘူး။ဘလူနီးနဲ့တွေ့ရတဲ့လဲဆိုလို့ရှိရင်တော့အဆုတ်မှာအနာပေါက်တွေဖြစ်နေတာအဆုတ်ခဲနေတာမျိုးအဆုတ်မှာရေဝင်နေတာမျိုးစသဖြင့်ပုံစံအမျိုးမျိုးနဲ့တော့ကျွန်တော်တို့တွေ့နိုင်ပါတယ်။လူနာရဲ့ယောဂအခြေအနေမေးမြန်းထားတဲ့အချက်တွေစမ်းသပ်လို့ရတဲ့အချက်တွေအဲ့ဒီပုံမှာမူတည်ပြီးတော့မှဒီဓာတ်မှန်တို့ကွန်ပျူတာဓာတ်မှန်တို့သူတို့ရဲ့တွေ့ရှိချက်တွေနဲ့ပေါင်းပြီးတော့မှဒီဗီယောဂကိုကျွန်တော်တို့သတ်မှတ်ရတာဖြစ်ပါတယ်။အဆုတ်တီဗီယောဂနဲ့ပတ်သက်ပြီးစစ်ဆေးရရှိပါသေးတယ်။အဲ့ဒီမှာလူအသိများတာကတော့ကျွန်တော်တို့တွေးစစ်တဲ့နည်းနောက်အရေးပြားမှာစစ်တဲ့နည်းရှိပါတယ်။ဒီပြားလေးကိုချစ်လေးချစ်ပြီးတော့သူကအဲ့ပေါ်မှာစေးဆက်လေးချပြီးတော့ခန္ဓာကိုယ်ကဘယ်လိုတုတ်ပြန်နေဆိုတဲ့အချက်ပေါ်မူတည်ပြီးစစ်တဲ့နည်းဒီ test လို့ခေါ်ပါတယ်နောက်တစ်ခုကတော့သွေးထဲမှာ TV နဲ့ပတ်သက်ပြီးတော့ပဋိပစ္စည်းရှိမရှိဆိုတဲ့ဥစ္စာကိုစမ်းတဲ့နည်းဖြစ်ပါတယ်အတိများတာတော့ 24 gold test ပေါ့နော်ဒါမျိုးတွေကိုကျွန်တော်တို့စစ်လို့ရပါတယ်ဒါပေမဲ့ဒီလိုသွေးတွေစစ်တာအရေးပြားလေးမှာစစ်တဲ့နည်းရဲ့အားနည်းချက်ကတော့ခန္ဓာကိုယ်ရဲ့ကို TV ပို့ဝင်နေမှုမှုဆိုတာကိုပဲသူကသိနိုင်တာဖြစ်ပါတယ်ခန္ဓာကိုယ်မှာ TV ဖြစ်နေသလားမဖြစ်ဘူးလားဆိုတဲ့ဥစ္စာကိုတော့တီတီပပမပြောနိုင်ပါဘူးဒီအပြင်အရင်တော့ကတီဗီဖြစ်ခဲ့မှုတယ်ခုမဖြစ်တော့ဘူးပေါ့ဆေးကတော့ကုလိုက်ပြီးတော့ပျောက်သွားပြီအရင်တော့ကဖြစ်ခဲ့မှုတယ်ဆိုတာလေးတစ်ခုတည်းနဲ့လေသူကအဖြေမှာပြနေတာမျိုးလည်းရှိတတ်ပါတယ်ဒါကြောင့်မလို့ခွဲခြားတဲ့နေရာမှာတော့လောလောဆယ်တီဗီဖြစ်တယ်မဖြစ်ဘူးဆိုတာကိုသူကမပြောနိုင်ဘဲနဲ့တီဗီပိုးခန္ဓာကိုယ်တွေကိုဝင်ထားတယ်ဝင်ထားဘူးဆိုတဲ့အချက်ကိုပဲသူကပြနိုင်ပါတယ်ဒါတွေကတော့ TB ယောဂနဲ့ပတ်သက်ပြီးစမ်းသပ်စစ်ဆေးတဲ့အနည်းတွေဖြစ်ပါတယ်။ကျွန်တော်ဆက်ပြီးပြောချင်တဲ့အချက်ကတော့ TB ယောဂနဲ့ပတ်သက်ပြီးတော့ဆေးတိုးတဲ့ TB ရိုးရိုး TB ပေါ့။နောက်ဆေးရင်တဲ့ TB TB အပြင်းစားပေါ့။အဲ့ဒီနှစ်ခုကိုကျွန်တော်နည်းနည်းလေးခွဲပြောချင်ပါတယ်။အဆုတ် TB ယောဂတွေကိုကြည့်လိုက်တဲ့ရှင်ရင်အများစုကတော့ဆေးတိုးတဲ့ TB ရိုးရိုး TB တွေဖြစ်ပါတယ်။နောက်တစ်ခုကတော့ဆေးရင်နေတဲ့ TB ပေါ့။ TB ယောဂကိုကုတဲ့အဓိကကြတဲ့ဆေး Wi-Fi Pinsin နဲ့INH လို့ခေါ်တဲ့ဆေးနှမျိုးကိုယဉ်မားနေရင်ကျွန်တော်တို့ကဆေးရင် TB ရလို့ခေါ်ပါတယ်ကုရတာခက်ပါတယ်ဒါပေမဲ့ကုလို့တော့ရပါတယ်ကုရတာဆေးတွေပို့ပြီးတော့ပန်းလာတာရှိတယ်အချိန်ကြာတာတွေရှိတယ်ပေါ့ဆေးရင် TB ယဉ်မား TB ကိုကျွန်တော်တို့ဘယ်လိုများခွဲခြားနိုင်လဲဆိုရင်တလိတ်ကိုပဲဆေးရတာဖြစ်ပါတယ်တလိတ်ကိုပိုးမွေးလို့လည်းရတယ်လို့ပြောခဲ့ပါတယ် gene expert နဲ့လည်းဆေးလို့ရတယ်လို့ပြောခဲ့ပါတယ်အဲ့ဒီနည်းတွေနဲ့ကျွန်တော်တို့ဆေးရင် TB ဟုတ်မဟုတ်ဆိုတာကျွန်တော်တို့သိနိုင်ပါတယ်အဲ့တော့ဆင်းရင် TV ခေါ်တဲ့ယင်ပါ TV ကိုကျွန်တော်တို့ TV ယောဂါလို့စပြီးတိပြီးတော့ TV စမကုခင်တွေကခွဲခြားပြီးတိထားမှပူဆင်ပြတာဖြစ်ပါတယ်။ဒါကြောင့်မလို့ TV ယောဂါလူနာတွေကို TV ယောဂါရှိတယ်မရှိဘူးဆိုတာသိုံနေမကဘဲနဲ့ဆင်းရင်ပါမှုရှိတယ်မရှိဘူးဆိုတာကိုပါစမကုခင်တွေကနေသိအောင်တလိတ်ကို TV ပို့စစ်ဖို့လိုအပ်တယ်လို့ထပ်ပြီးတော့အတိပေးချင်ပါတယ်။ကုထုံးနေနဲ့ပတ်သက်ပြီးတော့ရိုး TV ဆိုရင်6လကုပါတယ်။ထပ်ဖြစ်တဲ့လူနာတွေဆိုရင်တော့8လကုပါတယ်။ဒါကအနည်းဆုံးပြောတာပါတချို့လူနာတွေမှာ6လတဲ့ပို့ပြီး7လတဲ့ပို့ပြီးကုရတယ်ဆိုတာလည်းရှိပါတယ်ရင်မား TV တွေကြာရင်တော့ကျွန်တော်ကုရတဲ့ကာလဟာအရင်တော့လ20ကုထုံးတစ်ခုပဲရှိပါတယ်အဲ့ဒီလ20ကုထုံးမှာ6လကနေပြီးတော့7လလောက်ထိထိုးဆေးတွေကိုကျွန်တော်ထိုးရပါတယ်ခုနောက်ပိုင်းမှာတော့ကျွန်တော်တောက်ဆေးတွေပဲပါတဲ့ကုထုံးတွေလည်းပေါ်လာပြီဖြစ်တယ်ထိုးဆေးတွေမထိုးဘဲနဲ့လည်းရလာတယ်နောက်တစ်ခါ9လနဲ့17လနဲ့ဖြတ်လို့ရတဲ့ကုထုံးတွေလည်းပေါ်လာပါတယ်ဒါတိုးတက်မှုတွေအနေနဲ့ပြောတာပါနောက်တချို့ကတော့ယောဂအခန်းကြီးရှိနေတဲ့သူတွေကြားလို့ရှိရင်ဆောင်းရပြောခဲ့တဲ့ကုထုံးတွေအပြင်ကိုကျွန်တော်တို့ personalized treatment လို့ခေါ်တာပေါ့ဒီလူနာအတွက်ဒ
di yoga buat di luku mesure kuthun ini le lulu bushol lubi lo kuwarari si jelo di pepiasi sebiwa pionjenaro di yoga ne pentepi kagore acep separe lurengaro di yoga o kagore jamah bawa ero kagore kama blue kagore jamle so kubi yoga ma kagore lube tuh le kagore acep separe luna bai nabi lo luna mude ini masih le tu pawunjeng masih le tama lugau ni ini le kagore ni acep separe ero agaro Luna ni nasiunya masku tunggu dulu ni nak kongsi bok, no? Cangsu me, naci me sunya nak kongsi aku opu dari yuji bare. Nanti sekarang Luna curhat ni hari aku tua rau cangsi bok lubare. Taman luri ni ni le TV pada ni cangsa ni buat apa? Lu curhat ni hari tua rau cangsa bok luri, pungli mungli ni, wewe ni bok luri. Nanti kalau ejen saji mampu luri, asih me harap si me sahau dia sabu luri, sile ya desa dari aku cangsa lubare. Dalam itu rojono tu lebih jemar. Kukan mienba ma tua di pangwenjeng yoga TV puri karena gula gun yau ye nama biang biro tengtung nai nama cipta itu TV yoga ni biro kini nai nama cipta. Unasung ni nero TV yoga ni pada de sambo team de bo no yes we can end TV suraliu biro jemar. Tergero TV ha cipta jono ru madani yaro ni pang yane cini bawi. Kujen di mien suai biro jono ru dokapi ni rom cipta. Ero TV o Sungguh, awam wakar ni buat juga, bahalu tu le. Di ni amat jono biasa naga. Find TV to end TV. Suruh raga TV yoga tu awam wakar ni buat juga. TV yoga tu le jono lu syah puji tuisin ni mac cepat. TV yoga tu le, ni puma sahaja tamam mubal. Tajam lu jono TV yoga lu tanjasi le suri, sisi buat luar. Bahalak nama mesir le dua, jono lu TV yoga si dah lazura syah dah me. Soin buka nak poli, TV o shalu tui bi, TV yoga tu mau tui bi soin, ni mian kuba. Tu siapa ni biar tu bawa mukuba kagui ba. Edi tu lobi semua channel ruak NTV, TV o channel ru awak kena macam apa ni? Ero kuba kagui ba, awak kena tui awak saja ba me, piang awak kuba ba me, mukuba awak kagui ba me, dah mada ni awak ya channel ru ludari letih ma. Yang apa? TV yoga ni biro, alam kewen naik jawab si. TV yoga kan jamu sini le, TV wujud ni le, mianzo mungkin canda jawab si lu, sudah muda budai ini dikongsi apa? Sifam, caring for well-being.